Hello မင်္ဂလာပါ I'm Photoshop နဲ့ကြည့်ဆိုပါရစေကျွန်တော်ဒီနေ့ပြပြပေးသွားမယ့်အကြောင်းလေးကကျွန်တော်တို့ဒီ Find and Replace အကြောင်းလေးကိုပြပြပေးသွားမယ် Okay Find and Replace ကစာရိုက်တွေမှာပဲလိုတာလားဆိုတော့လိုတာမဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်စာရိုက်တိုင်းမှာကျွန်တော်တို့လိုအပ်တယ်လို့သုံးလို့ရတယ်ပေါ့ Okay အဲ့တော့ကျွန်တော်တို့ Photoshop ထဲမှာပဲလေ Photoshop ထဲမှာလည်းစာရိုက်တာပဲလေအဲ့တော့ Find and Replace Photoshop ထဲမှာလည်းပဲသုံးလို့ရပါတယ် Okay အဲ့တော့ zoom လေးချဲ့လိုက်မယ် zoom ချဲ့ခြင်းကတော့အရင်မကြည့်ဘူးဒါပေမဲ့ video record ဆိုတော့ zoom နဲ့ချဲ့တော့ပိုပြီးအဆင်ပြေတယ်မနော်ပြကျင်တာ okay အဲ့ဒီတော့အရင်တော့ဘာလို့ရမှာလဲဆိုတော့ Find and Replace ဆိုတော့ကကိုရိုက်ပြီးသားစာသားလေးတွေကိုအချိန်ကုန်ခံပြီးနောက်ခေါက်ပြန်မရိုက်ဖဲနဲ့အစားတို့ချိန်လိုက်တာပေါ့နော်အဲ့တော့ပထမဦးဆုံးကျွန်တော်တို့ type 2လေးကိုသွားပြီးတော့ယူမယ်ယူပြီးသွားပြီဆိုရင်ကိုတက်ဆိုင်ရာချိန်နေတဲ့ document နော်ပြီးရင်သူ့ဘက်မှာသွားပြီးတော့မှ right click နှိပ်လိုက်မယ် okay ဒီမှာနော်ကျွန်တော်တို့က text လေးတစ်ခုကြားထဲမှာသွားပြီးတော့မှ cursor မချအောင်နော်သူက cursor ချလိုက်ရင်ဘာတွေပဲဖြစ်သွားတာလဲဆိုတော့ဒီအခုဒီ text ချထားတဲ့ cursor ဒီ text စာသားလေးဘောင်အတွင်းထဲမှာပဲကျွန်တော်တို့ကကိုလိုချင်တဲ့ဟာကိုရှာမယ်ပြင်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမှာအဲ့ဒါဆိုရင်တကယ်လို့ဒီ document လေးထဲမှာကျွန်တော်တို့ကဟိုကိုပြင်နေတဲ့စာသားအခု40ရှိတယ်ဆိုရင်40လုံးရှာမပေးနိုင်တော့သူရှာတဲ့တစ်ခုအတွင်းမှာပဲသူကရှာပြီးပြင်ပေးလိုက်မှာကျန်တဲ့ဟာတွေကဘာမှပြောင်းမှာမဟုတ်ဒါလေးတစ်ခုပဲပြောင်းသွားမှာ okay အခုက name mistake ကလေးပေါ့နော်အဲ့တော့ကလေးလေးအပ်ထားတဲ့တပုံစံနဲ့ပဲလိုချင်တဲ့ name လေးပဲ꿰တယ်ဆိုရင်ပြန်ပြီးတော့မှကျွန်တော်ကဟိုပေါ့နော်စာပွားလေးနဲ့ order လေးနဲ့တွားပြီးချရလားဆိုတော့ position အညီထားမပုံလေးတွေဆိုရင်တော့အဆင်ပြေတယ်ဘာမှမကြောက်ဘူးအဲ့လိုချလိုက်လို့ရတယ် position အညီမထားဘူးဟိုပုံလေးနဲ့လိုက်ဖောင်း name လေးတွေချိန်ပေးတယ်ဆိုရင်သူကအဲ့မှာအချိန်နဲ့ကြာတယ်ပေါ့နော်ပုံလေးတွေတော့ကအဆင်ပြေတယ်ဘာမှပြဿနာမရှိဘူးအများလုံးမယ်ဆိုရင်အချိန်ကြာတယ်အဲ့တော့ကျတော့ကိုလုံးမာလားဆိုတော့မလုပ်ဘူးစက်ကိုပဲခိုင်းလိုက်တယ်ပေါ့နော်အရှင်ကိုလုံးမလားဆိုတော့မလုပ်ဘူးစက်ကိုပဲခိုင်းလိုက်တယ်ဆိုတော့အရှင်အကြောင်းလည်းပြောပြတယ်ရှိတယ် okay နောက်ရက်မှာပေါ့နော်ဗီဒီယိုတင်ပေးမယ်အဲ့တော့အခုကကာစာချလို့မရဘူးလို့ပြောတာကာစာချထိုင်အိုက်ပေါင်လေးထဲမှာပဲသွားရှာမယ်ကျွန်တော်တို့ကအကုန်လုံးထဲမှာရှာကျင်တာဖြစ်တဲ့အတွက်ကာစာဖြောက်ထားမယ် okay ပြီးတော့ရင်ဒီ type 2တို့ယူမယ်ယူပြီးတော့ရင်ဒီ box ပေါ်မှာဟုတ်ပြီနော် document ပေါ်မှာ right click နဲ့လည်းပေါ်လာတဲ့ထဲကနေပြီးတော့မှဒီမှာ find and replace text ဆိုတာလေးကိုရွေးပေးလိုက်ဒါဆို box လေးတစ်ခုကြာလာနိုင်မယ်အဲ့တော့အပေါ် file ထဲမှာကိုရှာကျင်တဲ့စာသားကိုရေးပါပြီးတော့ပြီဆိုရင် chain to ဆိုတဲ့ထဲမှာကို chain နေတဲ့စာသားကိုရေးပါ okay ဒါကတော့ပထမတစ်ခေါက်ရေးထားတဲ့စာသားတွေပေါ့နော် okay ဆွလို့ရေးလိုက်မယ်နောက်တစ်ခုပေါ့ okay ပေးပြီးတော့တဲ့အချိန်ဘာလုပ်ပေးရမလဲကျွန်တော်တို့ chain all ရေးပေးရမယ်ပြီးတော့အချိန်ခဏလေးစောင့်ပေးရတယ်ပေါ့နော်စောင့်ရတဲ့အချိန်ကတော့ကိုယ်ဆက်ရဲ့ဟိုလုံနိုင်တဲ့စွမ်းအားပေါ်မူတည်ပါတယ် okay အဲ့တော့ခဏလေးစောင့်ပေးလိုက်မယ် okay ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီမှာ box လေးတစ်ခုပေါ်လာတယ်ဟုတ်ပြီနော်သူနေရာလေးတွေချိန်ပလိုက်တယ် okay အဲ့တော့ပြီးတော့ပြီဆိုရင်ကျွန်တော် okay ပေးလိုက်အောင်မယ်အဲ့တော့ထဲမှာခင်ဆူတွေမရှိတော့အကောင်လုံးဘာတွေဖြစ်သွားမလဲဆိုဆူတွေဖြစ်သွားမယ်ဒါကတော့ find and replace အဆင်ပြေတယ်ပေါ့ okay အဲ့တော့ English ပဲချိန်လို့ရတာတော့မဟုတ်ပါဘူးကျွန်တော်မြန်မာ font နေပေါ့နော်ဥမာဟိုမြန်မာ font လာလေးနဲ့ကိုရိုက်ထားတဲ့ win font လေးနဲ့ရိုက်ထားတဲ့ဆိုရင်လည်းပဲချိန်လို့ရတယ်အဲ့မှာတခုအရေးကြီးတာကလေသူကဟိုအဲ့ဒါလေးဖြစ်တတ်တယ်ဗာလဲဆိုတော့ဟိုကိုကမြန်မာ font ချိန်ပြီးတော့ပြီးချိန်တဲ့အချိန်မှာမြန်မာ font မချိန်မဲနဲ့ English font ဖြစ်သွားတတ်တယ်လုံးလို့ရတဲ့နည်းလေးတွေတော့အမျိုးမျိုးရှိတယ်ဒါပေမဲ့အဆင်ပြေဆုံးနဲ့မြင်သားမဲ့နည်းလေးတစ်ခုပဲပြောပြလိုက်မယ်အဲ့ဒါဗာလဲဆိုတော့အခုကိုချိန်နေတဲ့ font လေးတွေအကုန်လုံးဆက်လက်ပေးလိုက်ပေါ့နော် okay ဒီကနေသွားမယ်သွားပြီးတော့အခုကျွန်တော်ဒီဘက်ထဲကဆွဆိုတဲ့ font လေးတွေဘယ်ဒီရှိမလဲဆိုတော့ဒီရှိမယ် shift နှိပ်ပြီးတော့ဆက်လက်ပေးလိုက်ပေးပြီးသွားတဲ့အချိန်မှာဒီမှာလာမှာနော်ပြီးတော့အဲ့မှာကျွန်တော်ချိန်နေတဲ့ font name ကိုချိန်လိုက်okay w set ကိုချိန်ပလိုက်ပြီနော် okay ချိန်ပြီးသွားတော့ဒီမြင်ကွင်းမှာဘာပဲဖြစ်တော့နော်အဆင်ပြေတယ် okay အဲ့တော့ချိန်ပြီးသွားပြီဆိုရင်အခုဒါကဘာရိုက်ထားလဲကျွန်တော်ဆွလို့ရိုက်ထားအဲ့ဒါလေးတစ်ချက်မှတ်ထားမယ်နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီဘက်မှာသွားပြီးတော့ခုနအတိုင်းပဲ type 2ယူမယ်ယူပြီးသွားရင် right click သွားပြီးတော့နှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီမှာခုနအတိုင်းပဲ cursor တစ်ခုမချအောင်တော့ချတယ်ဆိုအဲ့ဘောင်လေးအတွင်းမှာပဲလုပ်မယ်ဆိုတော့အဲ့ဒီပဲတက်ရောက်သွားလိမ့်မယ် find and replace text ကိုရွေးပေးလိုက်မယ် okay box တစ်ခုပေါ်လာမယ်ပေါ်လာပြီးတော့ကျွန်တော်ဒီတစ်ခါရှာမှာကျတော့ဘာဖြစ်သွားပြီလဲစုဖြစ်သွားပြီဆိုတော့အောက်ကဟာလေးကို select မယ် get ပြီးတော့အပေါ်မှာသွားပြီးတော့မှ paste ချပေးလိုက်ဒါဆိုစုရပြီ okay ဒီမှာတော့စုပဲပြန်ပြီးရေးပေးအောင်မယ်ဘာကြောင့်မလဲဆိုတော့ဒီ box လေးထဲမှာကျွန်တော်တို့
English အလုပ်လုပ်တယ်ပေါ့ okay ဟုတ်ပြီနော် Unicode နဲ့ကမဆန်းမှုသေးဘူးဒါပေမဲ့ formula လေးတွေပဲအသုံးပြုကြတာများတယ်ဆိုတော့ Unicode နဲ့ကျွန်တော်မဆန်းတော့ဘူး okay အဲ့တော့ဒီအောက်ထဲမှာမြန်မာလို့ name change မယ်ဘာနဲ့ change မလဲဆိုတော့ကျွန်တော် cherry ဆိုတဲ့ name လေးနဲ့ change မယ်ပေါ့ okay ဟုတ်ပြီနော် okay cherry လို့ရေးလိုက်ပြီမြင်ရတဲ့မြင်ခွင့်ကတော့ English စာပဲဖြစ်လိမ့်မယ်ဒါပေမဲ့သူဒီအပြစ်မှာဘာ font ဖြစ်နေလဲ iPhone နဲ့ပဲအလုပ်လုပ်မှာပေါ့ okay ဟုတ်ပြီဒီလိုမျိုး find replace box ပေါ်လာတဲ့ချိန်မှာလေကို change နေတဲ့ font ကအောက်နောက်ထဲမှာမှန်လာတကန့်နော်အပေါ်ဒီ box ထဲမှာကတခြား English font တွေဖြစ်နေမယ်ဆိုရင်သူကဘာပြီးပေါ်တဲ့ချိန်မှာမှန်မှာမဟုတ်ဘူးเนาะအဲ့ဒါလေးတစ်ချက်ရှိတယ် okay အဲ့တော့ဒီပုံစံလေးဆိုအဆင်ပြေပြီဆိုတော့ခုနအတိုင်းဒီပုံစံနဲ့အတူတူပဲ chain all လေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ် okay ပြီးတော့ခဏလေးစောင့်ပေးမယ်เนาะ okay ခုနအတိုင်းပဲပြီးတော့ပြီဆိုရင်သူချိန်လိုက်တဲ့နေရာရေးအတွက်လေးနဲ့ box လေးတစ်ခုပေါ်လာမယ် okay ပြီးလိုက်အောင်မယ်ဒါဆိုရင်ကျွန်တော်တို့သွားပြီးတော့မှကြည့်လိုက်မယ်ဆိုရင် name လေးတွေအကုန်လုံးကချိန်သွားပြီအရင်အဆင်ပြေတယ်ဒါမြန်မာလိုပဲချိန်နေ English လိုပဲချိန်မို့အဆင်ပြေတယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီနေ့ပြောပြခဲ့တဲ့ find replace အကြောင်းလေးကအကျိုးရှိမယ်လို့ထင်ပါတယ်ဟုတ်ပြီเนาะအဲ့တော့ဟိုလေကျွန်တော်ကဒီလိုမျိုးပေါ့နော် Photoshop နဲ့ပတ်သက်တဲ့ဗီဒီယိုလေးတွေအများနဲ့တင်ပေးသွားမယ်ဟိုကိုသိကျင်တဲ့အကြောင်းအရာလေးတွေရှိတယ်ဆိုရင်ဒီ comment ထဲမှာပေါ့နော်ဟိုဘယ်အကြောင်းအရာလေးတွေသိကျင်ပါလဲဘယ်အကြောင်းအရာလေးတွေသိကျင်ပါလဲဆိုပြီးတော့မှဟိုပြောပေးလို့ရတယ်တကယ်လို့ဟိုဗီဒီယိုတစ်ခုလုပ်ပေးလို့ရလောက်တဲ့အတိုင်းအတာတွေရှိတယ်ဆိုရင်ကျွန်တော်ဗီဒီယို clip လေးတွေလုပ်ပြီးတော့မှတင်ပေးမယ်ဟိုတကယ်လို့ဗီဒီယိုလုပ်ဆရာလောက်ထိမလိုဘူး Photoshop နဲ့ပတ်သက်ပြီးတော့မှသိကျင်တာလေးတွေရှိတယ်ဆိုရင်လည်းပဲတိုက်ရိုက်ပဲအဲ့ comment လေးထဲမှာကျွန်တော်ပြန်ပြီးတော့မှဖြည့်ပေးသွားလိုက်မယ်ပေါ့နော် okay အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံး thank you ကျေးဇူးပါ